ပြဇက်ကောင်တစ်ခုပေါ့နော်ဇက်ကောင်တစ်ခုရရင်တော့ရိုက်မယ်ဟိုဇက်လန်းအရန်ကောင်းမယ်ဘလိုပဲဖြစ်နေဖြစ်နေတာဟိုအဓိကဇက်လန်းပုံပါပဲအဲဇက်လန်းထဲမှာဇက်ကောင်ဝင်သွားလို့ရှိရင်ဒါဘလိုနေနေပြစ်တက်ကအပြစ်မှာပဲခုနောက်ပိုင်းကဟိုကျွန်တော်ပြစ်တက်ကြည့်ရအရာအလုံးကိုသူတို့နားလည်နေပြီတိနေပြီဆိုတော့အဓိကတော့ဇက်ကောင်ပေါ့နော်ဇက်ကောင်ထဲမှာအံဝင်ခွင့်ကြဖြစ်သွားမယ်ဟိုဒီဇက်ကောင်နဲ့ live ဖတ်နေရသူတို့ကြိုက်တယ်ဆိုရင်တော့ဒါကျွန်တော်လည်းရိုက်ဖြစ်မှာပေါ့အဲကျွန်တော်နေနေဟိုလက်ကန်လာဆိုတာအာဒါကျွန်တော်တို့ရန်ကုန်မှာတော့လက်ခံနေပြီဗျဟိုအဆင်ပြေတယ်ဟိုဒါပေမဲ့နေမှာတော့မတည်သေးဘူးပေါ့နော်နေမှာတော့လက်ခံလာမလက်ခံလာလည်းမတည်သေးဘူးဟိုအခုနောက်ပိုင်းတော်တော်များများပွဲတွေမှာလည်းတွေ့နေရပြီပွဲတွေတော်တော်များများလည်းလုပ်နေကြရပြီသူတို့ဆိုတော့ဟိုဒါကတော့ဒါလူတိုင်းမှာကိုယ့်ဘဝနဲ့ကိုကိုရွေးချယ်မှုနဲ့ကိုဟိုဟိုကိုနှလုံးသားထဲမှာပါဖြစ်နေကိုပေါဖော်မှုနဲ့ကိုဆိုတော့လေအဲဒါဘယ်သူမှပြောပိုင်ခွင့်မရှိဘူးအဲကြတော့ဒါသူတို့ဟိုရိုက်မယ်ရိုက်မယ်ဆိုတော့ဟုတ်တယ်ကျွန်တော်လည်းအကြပါကြာရိုက်မယ်ရိုက်မယ်နဲ့သူတို့ပြက်ပြက်သွားတယ်မရိုက်ဖြစ်ဘူးဆိုတော့ဟိုရိုက်တော့ရိုက်စေချင်တယ်ဗောကိုလည်းဒါကျွန်တော်ဗမာရေမှာမရိုက်မသိမရိုက်ဘူးသေးဘူး MTB လောက်ပဲတွေ့ဘူးမယ်ဆိုတော့အဲ့တော့ရိုက်စေချင်ပါလေအဲကျွန်တော်နေတဲ့ဝါနူတွေတော့အဲ့လောက်ကြီးကြီးဟိုဗောနော်အမဝေပန်တန်သေးဘူးဟိုဒါရိုက်မယ်ဆိုရင်ဒါသူတို့ဘာဟိုဟို message ပေးချင်လဲဟိုဘာဟိုပြချင်လဲဗောနော်အတိကတော့အဲ့ဒါရွေးရမှာဒါတဲသူတို့လည်းသူတို့ကလည်းသူတို့အဆင်ပြေဗောဟောအကိုရင်းတော့တိတ်တော့မကြည့်ဘူးဗောဟိုကိုရီးယားနန်းနွင်းကားတွေပါတယ်မှာတော့တချို့ပါတဲ့ဟာတို့ပြင်းရင်ဟိုကျွန်တော်တို့ဟိုလေအရင်တော့ခေတ်စာစပါတာကတ်တို့အခု Game of Thrones နဲ့မှာတော့အဲလိုဇလန်းဇက်ကွက်တွေပါတဲ့ဟာရှိတယ်အဲကောင်နေတဲ့မှာကြည့်ရတော့လေအဆင်ပြေပါတယ်ဒါပေမဲ့ကျွန်တော်တို့ကတော့အရာအလုံးနားလည်နေတယ်ဆိုတော့ဟိုဒါပေမဲ့တချို့ကြတော့လေဟိုဒီအရာကြီးကိုနားမလည်ပေးနိုင်ဘူးဟိုဟိုဟိုဒါမှမရှိရဘူးပေါ့ဒါတချို့ရဲ့တယူတန်တွေပေါ့ဟိုတချို့ကလည်းလက်ခံတယ်ဟာဆိုတော့ဒါကျွန်တော်တို့ကတော့ဒါပွဲကြည့်ပြေးတယ်ပေါ့အဆင်ပြေပါတယ်